င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ9ရက်နေ့အတန်လွင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်တောင်ပိုင်းဖေခုံပင်လောင်နယ်စပ်ဘက်မှာပြီးခဲ့တဲ့နှစ်လတာတိုက်ပွဲတွေတဲ့စစ်ကောင်စီရဲ့အရာရှိနဲ့စစ်ကြောမှုအပါအဝင်62ယောက်သေဆုံးခဲ့ပါတယ်။ကရင်ပြည်နယ်ပရူဆိုမြို့နယ်အတွင်း9လကြာအောင်ယာယီပိတ်ထားတဲ့စေခန်းတစ်ခုကိုစစ်ဘေးရှောင်တွေကပြန်လည်ဖွင့်လှစ်နိုင်ဖို့အတွက်ပြင်ဆင်နေကြပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မှာမုံတိုင်းတင့်ပြည်သူတွေအတွက်ပေးအပ်တဲ့စားနပ်ရိက္ခာတွေကိုစစ်ကောင်စီလက်အောက်ခံတပ်သားတွေကပြန်ရောင်းစားမှုတွေရှိနေတယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်တွင်းကုံတွေကိုဗန်ငွေလွဲစနစ်နဲ့သာပေးချေရမယ်ဆိုတဲ့ညွှန်ကြားချက်ကတွင်းကုံထုတ်ကုံတွေအပေါ်ဘယ်လိုမျိုးတက်ရောက်စီမှာလဲဆိုတာနဲ့ဂရီနီဒေတာကကုံစင်းနှုံကြီးမြင့်မှုကိုစပေးဆောင်ပြည်သူတွေဘယ်လိုရင်ဆိုင်နေကြရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်တောင်ပိုင်းဖေခုံပင်လောင်းနယ်စပ်ပစ်မှာပြီးခဲ့တဲ့နလတာတိုက်ပွဲတွေမှာစစ်ကောင်စီရဲ့အရာရှိနဲ့စစ်ကြောင်းမှုအပါအဝင်62ဦးသေဆုံးခဲ့ပြီးတနက်ခဲယမ်းတချို့ကိုတင်စီရမိခဲ့တယ်လို့ဖေခုံ PDF ကဒီကနေ့ထုတ်ပြန်လိုက်ပါတယ်စစ်ကောင်စီတပ်မ66လက်အောက်ခံတိုက်ရင်တွေဟာဖေခုံမြို့နယ်နောက်ဖက်ချမ်းလွယ်ဟွဲနဲ့လွယ်လုံးကြီးရကနေစစ်ကြောင်းတစ်ကြောင်းခေါင်းအီးနဲ့ဆက်တော်ရွာဘက်ကနေစစ်ကြောင်းတစ်ကြောင်းလဒူးဘက်ကနေစစ်ကြောင်းတစ်ကြောင်းနဲ့ထိုးစစ်ဆင်လာပြီးဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။မြေလတလတာအတွင်းလေကြောင်းတိုက်ခိုက်မှု19ကြိမ်ထပ်မံပြုလုပ်ခဲ့ပြီးဖေခုံမြို့ခြေဆိုင်အမှတ်9စစ်စင်ရေးကုကဲမှုဌာနချုပ်စကခခုနေနဲ့ဖေခုံမြို့ခြေဆိုင်ခမရ336တပ်ကနေလက်နက်ကြီးတွေနဲ့ပစ်ကူပေးခဲ့တာပါ။စစ်ကောင်စီပစ်ခတ်မှုကြောင့်ဒေသခံတွေအလုံး30ကျော်ပျက်စီးခဲ့တယ်လို့ KNDF တပ်ရင်းစစ်တပ်ကစွန်လ2ရက်နေ့မှာထုတ်ပြန်ထားပါတယ်။ကရနီပြည်နယ်ပရူဆိုမြို့နယ်အတွင်း9လကြာအောင်ယာယီပိတ်ထားတဲ့စေခန်းတစ်ခုကိုတော့စစ်ဘေးရှောင်တွေကပြန်လည်ဖွင့်လှစ်နိုင်ဖို့အတွက်ဂျွန်လ3ရက်နေ့ကပြင်ဆင်မွမ်းမံမှုတွေကိုပြုလုပ်နေပါတယ်။အဲ့ဒီစေခန်းဟာပရူဆိုမြို့နယ်အင်ဒေါ်စစ်ဘေးရှောင်စခန်းမှာရှိပြီးကိုထူကိုထဖွင့်လှစ်ထားတဲ့စေခန်းဖြစ်ကစစ်ဘေးရှောင်တွေကတော့အခုမိုးရွှေမှာပြန်လည်ဖွင့်လှစ်ခြင်းနေကြတာဖြစ်ပါတယ်။လက်ရှိမှာစေခန်းကိုပြန်လည်ဖွင့်လှစ်နိုင်အောင်ပြုပြင်နေကြပေမဲ့လည်းလုံလောက်တဲ့ဆေးဝါးတွေမရှိသေးဘူးလို့ဆိုပါတယ်။ပရူဆိုမြို့နယ်ဟာရေရှားပါတဲ့ဒေသဖြစ်တာကြောင့်ကလေးငယ်တွေမှာတကူရီတန့်ရှင်းမှုအားနည်းတဲ့နောက်ဆက်တွဲရောဂါတွေအဖြစ်များနေတယ်လို့ဆိုပါတယ်။လာမယ့်စွန်လ9ရက်နေ့ရခိုင်ပြည်နယ်ကိုဝင်ရောက်လာနိုင်တယ်လို့ခန့်မှန်းထားတဲ့မုံတိုင်းဟာအခုပြက်ပြဲသွားပြီလို့မိုးလေဝသနဲ့ဆလပိတညွန်ကြားမှုဦးစီးဌာနကစွန်လ4ရက်နေ့ညနေ 9:00 မှာထုတ်ပြန်လိုက်ပါတယ်။အဲ့ဒီထုတ်ပြန်ချက်မှာစွန်လ9ရက်နေ့ကနေ10ရက်နေ့အတွင်းဘင်္ဂလားပြည်နယ်အရှေ့လယ်ပိုင်းအရှေ့တောင်ပိုင်းနဲ့ဆက်ဆက်ကပ်ပလီပင်နယ်မြောက်ပိုင်းတို့တွင်မှလေထုမငြိမ်မတက်မှုတွေဖြစ်ပေါ်ရာကနေလေဖိအားနည်းရပ်ဝင်ဖြစ်ပေါ်လာနိုင်ခြေရှိတယ်လို့ခန့်မှန်းခဲ့ပေမဲ့အခြေအနေရော့နေသွားပြီးမှုတ်တုံလေအားကောင်းလာနိုင်တယ်လို့လည်းပေါ်ပြထားပါတယ်။မုတ်တုံလေးအားကောင်းလာနေတာကြောင့်စွန်လ၈ရက်နေ့ကနေ၁၅ရက်နေ့အတွင်းမန္တလေးမကွေးပဲခူးတိုင်းရန်ကုန်နေပြည်တော်နဲ့တနင်္လာရီတိုင်းဒေသကြီးရှမ်းပြည်တောင်ပိုင်းအရှေ့ပိုင်းချင်းရခိုင်ကယားကရင်နဲ့မွန်ပြည်နယ်တို့တွေမှာနေရာနှံ့ပြမိုးထစ်ချုံရွာနိုင်ပြီးအချို့ဒေတာတွေမှာဒေတာအလိုက်နဲ့နေရာကွက်ကြားမိုးကြီးတာတွေလေပြင်းတိုက်ခတ်တာတွေဖြစ်ပေါ်လာနိုင်တယ်လို့မိုးစလာကဆိုပါတယ်။စကိုင်းတိုင်းစလင်းကြီးမြို့နယ်ကချင်းတွင်းမြစ်အနောက်ဘက်ကန်ကိုအင်အားတရာပါတဲ့စစ်ကောင်စီစစ်ကြောင်းထိုးလာတာကြောင့်ပြည်သူထောင်နဲ့ချီထွက်ပြေးနေရတယ်လို့ဒေတာကန်တွေကတန်လွင်ထိုင်းမှုပြောကြပါတယ်။ကျွန်လ၄ရက်နေ့မနက်ပိုင်းမှာမုံရွာကနေကူးလာတဲ့စစ်ကြောင်းဟာညောင်ပင်ကြီးဘက်ကိုရောက်ရှိလာတာဖြစ်ပါတယ်။စစ်ကောင်စီတပ်တွေဝင်ရောက်လာတာကြောင့်ညောင်ပင်ကြီးအုပ်စုမှာရှိတဲ့ရွာ6ရွာကပြည်သူတွေထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပါတယ်။အဲ့ဒီစစ်ကြောင်းဟာပြီးခဲ့တဲ့ဇွန်လ3ရက်နေ့ကညောင်ပင်ကြီးမှာဖမ်းဆီးခံခဲ့ရတဲ့စလင်းကြီးပအဖအဖွဲ့ဝင်ကိုဗန်ဂျီဆိုတဲ့သူကိုပြန်လည်ခေါ်ဆောင်လာပြီးစစ်ကြောင်းထုတ်ဝင်ရောက်လာတာဖြစ်တယ်လို့ဆိုပါတယ်။အခုခါမှာတော့အဲ့ဒီစစ်ကြောင်းဟာညောင်ပင်ကြီးနေရာနှစ်နေရာမှာယာယီအထိုင်ချထားပြီးဘယ်ကိုဆက်ပြီးတော့ဥတီမဲဆိုတာကိုတော့မသိရသေးပါဘူး။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းစကိုင်းတိုင်းထဲမှာတော့ပြည်သူအယောက်1600နီးပါး
าตัดเพียคันทาเรลูนางเงยจินดาแม่กุญีเศร้าเฉยอเต็นเอเอปีปีกะพบยะทาบาเรอะคุณน้าเซงเกียร์ละการอ่อบีเอ็นไอเรดิโอเย่นิสินเต็นซีเซมแอพเช่บาเรဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9နာရီ15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်မြောက်ပိုင်းမောင်တော်မှာမုံတိုင်းတင့်ပြည်သူတွေအတွက်ပေးအပ်တဲ့စားနပ်ရိက္ခာတွေကိုစစ်ကောင်စီလက်အောက်ခံတပ်သားတွေကပြန်ရောင်းစားမှုတွေရှိနေတယ်ဆိုတဲ့အကြောင်းကိုတော့နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်မနေ့ကဇွန်လ4ရက်နေ့နေ့လယ်ပိုင်းကမောင်တော်မြို့နယ်ရက်ွက်လေးမှာရှိတဲ့စားတောက်ကုန်ဆိုင်တစ်ဆိုင်ကိုစစ်ကောင်စီလက်အောက်ခံနေချာဆောက်ရေတပ်ဖွဲ့တပ်သားတွေကလာရောက်ရောင်းချခဲ့တာဖြစ်တယ်လို့အဲ့ဒီဆိုင်အနီးအနားကမျက်မြင်ဒေသခံတွေကပြောပါတယ်။အမည်မဖော်လိုသူဒေသခံတအူကတော့အခုလိုပြောပါတယ်။ကျွန်တော်တို့အင်စပင်းနဲ့မှလည်းစားကုန်ဆိုင်ရှိမှာအရောဇေယဆိုင်မှာအဲ့ဒါနေခါဆောင်ကလည်းရေကကားနဲ့လာမလားစစ်လိုက်အားလို့ပဲငါတိတ်တာဘူးဒီခါရဲဆိုင်မှာမရှိဘူးလေအင်ကိုပေါ့နေတော့ကျွန်တော်ဂျေပူတလိုက်လိုက်ကျတော့ကစီရတဲ့ဘေးကအပ္ပမထုံးဆိုသူတို့မှရိရဲ့ထုံးလုံးဆိုင်မှာရိဘူးဆိုကိုထုံထောက်အခုသူတို့လူပြီးကိုတိုင်းမကင်းမကင်းအားလုံးကတိုက်တဲ့ဘူးတိလာရောက်ရောင်းရှာသူတွေဟာဘေးနေရှာဆောင်တရင်ကဖြစ်တယ်ဆိုတာကိုအတိအကျမသိရပါပဲနေချာဆောင်ရေကားနဲ့အရသာအသွေးယူပြီးတော့ကာစီလုံးအပြည့်ငါတစ်တာဘူးတွေကိုလာရောက်ရောင်းရှာခဲ့တာဖြစ်တယ်လို့နောက်ထပ်ဒေသခံတဦးကပြောပါတယ်မိခိုးတဲ့သားတဲ့ပြီးတော့မသိရကားတော့ဒါပေါ်ကဲနေဒီကလေးเดี๋ยวกูรอไอ้เจ๊เนี่ยเนี่ยลูรอไงนะเราก็มาได้ไอ้ยาปิสิตาก็อาถากันนี่จวนนี่ในชานี่ยาปิอินเทคเนี่ยก็ป้องเลยเปตูก็เปตูก็ปิบตะทาโลตูโหก็เลยโทรลงเนี่ยไม่ไปไปฉันก็ไอ้ไปอะคุโลอลาดูโลยะတွေဟာတခြားနေရာတွေမှာလည်းရှိနိုင်ပြီးအကူညီကေစီရီတွေအရေးတကြီးလိုအပ်နေတဲ့ကာလမှာအစိုးရတာဝန်ရှိသူတွေကိုယ်တိုင်ကအခုလိုကြားဖြတ်စာမုံးတွေဟာအလွန်အောက်တန်းကြားတယ်လို့ဘူးတီတော်မြို့နေပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်တောင်ရွှေကပြောပါတယ်ဆင်းရမဖိုက်တော့မဖိုက်တဲ့ကိစ္စအဓိကတော့ကျွန်တော်တို့ဒီအချိန်ကာလမှာညောဒီ beneficiary ပေါ့နော်အဓိကဥဒီကျုပ်ခင်ဆောင်ခေါရှိရပုံကူတီးကိုပြရဖို့ဆိုသူစုခါနိုင်ငံတကာကပြီးဆိုဒီလေဖိုက်ကွန်ဖိုက်ဖို့အခါဖွေးစေကအလူရှန်တီးပြီးဆိုလေဖိုက်ကွန်ဖိုက်ဖို့ဇာပေပပရံပါ end user ဖောက်ကမရောက်ပေးနိုင်ဒီဖိုက်ကတ်ဖြစ်စားဆိုတော့အလွန်တရာမအောက်တင်ကြရလောက်ဖိုက်တယ်ဆိုပြီးအခုကရင်းဆောင်ကိုအစတရေကတောင်ဝင်းရှိပုဂ္ဂိုလ်ဒီကရပိုင်ဖေဆာရေဆာလုံးနေရဆိုတော့ကတော့ကောက်ကောက်အရုပ်စုအကျင့်တယ်ပေါ့နော်နိုင်ငံဒီလူကရှန်ဆာနာထောက်ထားမှုအခွင့်အရေးတွေကို traffic ရပြီဝေတောင်ဝင်းရှိလူဒီလုံးနေဆိုတော့အလွန်ဒရာမအာမလုံးဖောက်မလုံးခတ်တဲ့အလုပ်တစ်ခုကိုကျူးတယ်နေဆိုကဒီစံတီကိုအထောက်ထားဒီနာရောက်ပါရဲဆိုတော့ဟာကဒီသူတို့ကိုတရတော်ဆွေလို့ရတယ်လေးပေးတဲ့ပြည်သူတွေအတွက်အကူကြီးကစီရေထောက်ပံ့ပစ္စည်းတွေကိုရောက်ရှာနေမှုတွေကိုတွေ့ရှိပါကအေးအေးယူသွားမယ်လို့စစ်ကောင်စီကထုတ်ဖော်ပြောဆိုထားပါတယ်။ဒါပေမဲ့လည်းစစ်ကောင်စီရဲ့တာဝန်ရှိသူတွေကိုယ်တိုင်ကပြန်လည်ရောက်ရှာနေမှုတွေရှိနေတာကြောင့်အခုလိုကိစ္စတွေကိုတင်ရှာစုံစမ်းစစ်ဆေးပြီးတော့အပြစ်ပေးအေးအေးယူသင့်တယ်လို့ဦးအောင်တောင်ရွှေကဆက်ပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးအသေးစိတ်ကိုသိရှိနိုင်ဖို့နဲ့အတည်ပြုနိုင်ဖို့အတွက်ရခိုင်ပြည်နယ်လုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးဘုံမွန်ကြီးကျော်သူရကိုဆက်သွယ်ခဲ့ပေမဲ့လည်းဖုံးလက်ခံဖြစ်ဆိုခဲ့ခြင်းမရှိပါဘူး။လက်ရှိမှာမုံတိုင်းအလွန်ရက်ပေါင်း20ကျော်လာတဲ့အထိရခိုင်လေပေသင့်ပြည်သူအများစုဟာစားဝတ်နေရေးနဲ့နေထိုင်စားသောက်ရေးအခက်ခဲတွေကိုဆူဆူဝါးဝါရင်ဆိုင်နေကြရဆဲဖြစ်ပါတယ်။ဒီပကနေမြန်မာနိုင်ငံကိုတင်သွင်းမဲ့သွင်းကုန်တွေအတွက်ဘဏ်ငွေလွှဲပြောင်းစနစ်နဲ့ပဲငွေပေးချေဖို့စစ်ကောင်စီဩဇာခံဗဟိုဘဏ်ရဲ့နိုင်ငံခြားငွေကြီးကြပ်ကော်မတီကညွှန်ကြားလာတယ်လို့သွင်းကုန်လုပ်ငန်းရှင်တွေကပြောပါတယ်။အသေးစိတ်ကိုတော့တန်လွင် time သတင်းဌာနကခရစ်စတီနာကသတင်းပေးပို့ထားပါတယ်ရှင်။သွင်းကုန်သမားတွေအနေနဲ့ပင်လယ်ရေကြောင်းကနေဖြစ်စေ၊နေဆက်ကဖြစ်စေ၊ပြပကနေတင်သွင်းမဲ့ကုန်ပစ္စည်းတွေအတွက်လိုင်စင်ရရှိပြီးငွေပေးချေရမှာပြည်ရင်းမှန်ကဖြစ်စေ၊ပို့ကုန်ရငွေကဖြစ်စေ၊ဝယ်ယူကဘဏ်ငွေလွှဲပြောင်းခြင်းစနစ်နဲ့သာပေးချေခွင့်ပြုဖို့ညွှန်ကြားလာတာပါ။ဘဏ်ငွေလွှဲပြောင်းတဲ့စနစ်နဲ့ငွေပေးချေဖို့ညွှန်ကြားတာကြောင့်နေဆက်ပို့ကုန်သမားတွေအနေနဲ့ဒေါ်လာဝယ်ယူဖို့အခက်အခဲရှိနိုင်ပြီးသွင်းကုန်ပို့ကုန်တွေအတွက်မဖြစ်မနေလိုင်စင်လျှောက်ဆောင်ရွက်ရမယ့်အခြေအနေဖြစ်တယ်လို့သွင်းကုန်ပို့ကုန်လုပ်ငန်းရှင်တို့ကတာလွန်တိုင်းကိုပြောပါတယ်။ဟိုဒီအိတ်ဖို့အင်ဖို့သွင်းပို့ကုန်လုပ်ငန်းတွေမှာကြတော့ကျွန်တော်ကျူပါကျူရောဝယ်ရတာရှိတယ်အဲ့လိုလိုင်စင်ရင်းလျှောက်ရတာပေါ့ဒီလိုင်စင်မရဘဲနဲ့ဘာဖြစ်မှသွင်းမရအဲ့လိုင်းစင်ရှောက်တဲ့ပုံပါပဲအဲဒီလိုင်းစင်ရတာအတိအကျဖြစ်သွားတာပေါ့နော်ဒီသွင်းကုန်လိုင်းစင်ရဘူးကအတိအကျဖြစ်နေတယ်ကျွန်တော်တို့ရဲ့ဒီ export import
ทุกเดือนทุกเดือนเนี่ยเอ็มบูลงมาส่วนเนี่ยติ้งคนไหนจะยินชอบคุณอาวันเนี่ยจะตัวส่วนเนี่ยจะต้องวิวยามาดีเป็นในยังตัวส่วนเราเลยสิชอบทำยังไงคุยทุกเรื่องไอ้หน้าตาเราควาวาเนี่ยจะกงเนี่ยมาโรตั้งสัญญาที่ตาลายที่อยู่ยังเว่ยทายปังเวโรเน่ได้ไอ้เป๋เชมูรีพิลงเนบีเอ็งนี่ยามยามาเนี่ยจะจะกงเดียมูมาโรรูบีเนี่ยจะได้ไอ้เป๋เชนายมูสังเวียนีราเล่ชินีราบ้างစက္ကန့်စီရဲ့စီးပွားကူတန်ဝင်ကြီးဌာနရဲ့အချက်လက်တွေအရ2023-2024ဘဏ္ဍာနှစ်ရဲ့နှစ်လတာနီးပါးအတွင်းသွင်းငွေပမာဏအမေရိကန်ဒေါ်လာ 2.69 ဘီလီယံအရရှိထားပြီးလက်ရှိမှာတော့ပြည်ပကနေရင်းနှီးမြှုပ်နှံမှုတွေလုပ်ငန်းသုံးကုန်ကျန်းပစ္စည်းတွေအပါအဝင်လူသုံးကုန်ပစ္စည်းတွေနဲ့ CMB ပစ္စည်းတွေတင်သွင်းနေတယ်လို့ဆိုပါတယ်ဘိုးဘန်ကတော့နိုင်ငံခြားငွေနဲ့ရရှိတဲ့ပို့ကုန်ဝင်ငွေတွေထဲက65ရာခိုင်နှုန်းကိုမြန်မာကျပ်ငွေနဲ့မဖြစ်မနေလဲလှယ်ချဖို့ပို့ကုန်လုပ်ငန်းရှင်တွေကညွှန်ကြားထားပြီးပို့ကုန်ရငွေပမာဏရဲ့35ရာခိုင်နှုန်းကိုတော့ပြင်ပပေါက်ဈေးအတိုင်းရောင်းချခွင့်ပြုထားတာပါတစ်ဖက်မှာတော့ဒေါ်လာဈေးနှုန်းတည်ငြိမ်မှုအတွက်ဆိုပြီးဘိုးဘန်ကရည်ညွှန်းနိုင်ငံခြားငွေလဲနေနှုန်းကိုပြောင်းလဲမှာမဟုတ်သလိုဘန်တွေရဲ့ငွေလဲကောင်တာတွေမှာနိုင်ငံခြားငွေငွေသားကိုတိုးမြင့်ရောင်းချပေးသွားမယ်လို့မေလ26ရက်နေ့မှာထုတ်ပြန်ထားပါတယ်အနာသိမ့်ပြီးတဲ့နောက်ပိုင်းစစ်ရေးအခြေအနေနဲ့လမ်းပန်းဆက်သွယ်ရေးအခြေအနေတွေကြောင့်ကယန်းဒေသအတွင်းမှာရှိတဲ့ကုန်စည်နှုန်းတွေမြင့်တက်လာလို့ပြည်သူတွေရဲ့နေစဉ်စားဝတ်နေရေးဟာပိုပြီးတော့အခက်အခဲတွေနဲ့ရင်ဆိုင်နေကြရပါတယ်။အသေးစိတ်ကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လင်းမြာကစုစည်းထားပါတယ်။ဖေခုံမြို့နယ်မှာနေထိုင်တဲ့အသက်40နှစ်အရွယ်ဆက်မှုမအေးဟာကျောင်းရာချက်ပတ်အလုံလောက်ကင်နေသူတယောက်ဖြစ်ပြီးတနေ့ကိုနေ့စားခ9000လောက်တာရတာကြောင့်မိသားစုစားဝင်နေရေးအတွက်မဖူလုံဘူးလို့ဆိုပါတယ်။ဈေးနှုန်းတွေဒီတာတဲ့လို့ဘောနော်။ဈေးဘယ်လိုပြောမလဲတစ်လီတာမှ9000နဲ့ဝယ်စားရတော့တကယ်လုံးလုံးမှဈေးတစ်လီတာပုံပြီးတောက်ဘူးတူဘူးပေါ့။ဘယ်လိုပဲရတော့ဘုလိုဘောလောက်မငါဘူးပေါ့ဒီချုံမဝဲစီမြစီဝဲချုံမဝဲဆာမြဆာမဲလောက်အဲ့လိုပေါ့ဆက်မှုမအေးဟာပွဲစားတွေအတွက်ဒေတာထွက်ကုန်တွေကိုဝယ်ယူပေးတဲ့အလုပ်ကိုလုပ်ကိုင်နေတာပါဒါအပြင်တောင်ယာလဲယာလုပ်ငန်းတွေမှာနေစားဝယ်ရောက်လုပ်ကိုင်သူတယောက်ဖြစ်ပါတယ်အလားတူအသက်22နှစ်အရွယ်လူငယ်ကိုတင်ထွန်းကလည်းမိသားစုဝင်ရှိဦးရှိတဲ့အထက်သူမိသားစုအတွက်သူတက်ထားတဲ့အသက်ပညာတွေနဲ့ဆောက်လုပ်ရေးလုပ်ငန်းမှာအလုပ်ရှာနေရပါတယ်။ရတဲ့ဝင်ငွေနဲ့အခုရဝင်ငွေနဲ့ဒီအခုကုန်စည်နှုန်းကတော့ကျွန်တော်တို့မစုမိဘူးဗျ။ကျွန်တော်တို့လှုပ်ဒီလှုပ်ငန်းပေါ်မှာလည်းကျွန်တော်ခက်ခဲတွေရှိတယ်။ဘာလို့လဲဆိုလာမယ့်မနေ့ဖန်တစ်ပတ်ခါကျွန်တော်တို့အလုပ်ဆက်ပြီးရှိနိုင်အောင်မလားပေါ့နော်။အဲ့ဒီစိုးရိမ်မှုတွေရှိတယ်။ကွန်တင်ထူးဟာဆောက်လုပ်ရေးတစ်ခုမှပယံလောက်ကင်နေရပြီးတနည်းကို15000ကျပ်ရပေမဲ့မိသားစုကိုလုံလုံလောက်လောက်မထောက်ပံ့နိုင်ဘူးလို့သူကဆိုပါတယ်။မောဆူမြို့နယ်ကနေဖေခုံမြို့နယ်မှာစစ်ဘေးရှောင်နေတဲ့အသက်40အရွယ်ဒေါ်မိုးမြာကလည်းမိသားစုစားဝင်းနေရတဲ့အတွက်အုပ်ရိုက်လုပ်ငန်းတစ်ခုမှအလုပ်ဝေလုပ်နေတာပါ။မောဆူဆရာဒီအုပ်ရိုက်နဲ့လုံလုံလောက်တယ်။ဒီရဲ့ချတာကိုလုံးရလုံးနိုင်တယ်လို့ပေါ့နော်။လုံးလုံးနိုင်တယ်လို့ဟာဒီနေကမထောင်ရတယ်ရှိထောင်ရတယ်အမေကအဲ့ဒီအောင်ရတဲ့လောက်ကြောင်းလို့နေရာဒီပဲရှိလေဘူးရဒီကြောင်းတော့ရိုက်ဖို့ဆင်ပြေစားနာရိတ်ခါထောက်ပတ်မှုတွေရပေမဲ့သူမိသားစုစားဝတ်နေရေးအတွက်ဟင်းဖို့နဲ့တခြားလိုအပ်တာတွေလောက်အားခါခါရရှိတဲ့ဝင်ငွေနဲ့မျှသုံးတာတွေလုပ်နေရတယ်လို့ဆိုပါတယ်ဖေခုံမြို့နယ်ကရွာတရွာမှာကုန်ဆုံဆိုင်ဖွင့်ထားတဲ့အမျိုးသမီးတဦးကလည်းကုန်စည်နှုန်းမြင့်တက်လာတာကြောင့်ဈေးရောက်ရတာအခက်အခဲဖြစ်တယ်လို့ဆိုပါတယ်ကုန်စည်နှုန်းတက်လေလေဈေးရောက်တဲ့လူတွေအတွက်အခက်အခဲပိုတွေ့နေတယ်အဲအဲ့မှာတည်ယူဈေးကပိုဝယ်လိုက်တဲ့ကုန်ထဲမှာတထောင်တန်နဲ့ကုန်ဆိုရင်တည်ယူဈေးတထောင်ထပ်ပေါင်းလိုက်ရင်1000ဖြစ်သွားတယ်။ကိုကအမျက်ပါထပ်တင်လိုက်တယ်ဆိုရင်စားတုံးတဲ့လူတွေအတွက်အရန်ကိုခက်ခဲဖြစ်သွားပါတယ်။ဒါကြောင့်မလို့ကိုယ်စင်းလုံးတက်လာတာနဲ့အများအဲကျွန်တော်တို့ဈေးရောက်တဲ့လူတွေအတွက်ပိုပြီးတော့ကိုအခက်ခဲတွေ့နေတာတော့အမှန်ပါပဲ။အာနာသိမ့်မှုနောက်ဆက်သွဲအနေနဲ့ကုန်စင်းလုံးတွေမြင့်တက်လာတာကြောင့်ဖဲခုံမြို့နယ်ကပြည်သူတွေဟာစားဝတ်နေရေးအတွက်ခက်ခဲကြက်သဲစွာရုန်းကန်နေကြရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။